အများကြီးညရတာပေါ့နော်မစိမ်းမရောက်ဆိုတော့လေအချက်လည်းမတူဘူးဆိုတော့အရှိပိုင်းတော့ကလေးမရှိခင်တော့ခဏခဏရံဖြစ်တာပေါ့အဲ့ဒါလည်းခဏခဏတော့ဖြေဘူးပါပဲအခုကလေးရှိသွားတော့ကလေးနဲ့ဆိုတော့ကိုယ့်ဘာသာကိုကလေးကိစ္စနဲ့ရှုပ်နေတော့ကျွန်မဖြေရအောင်လေမင်းကလည်းအစိုးရကအဲ့လိုပဲတိုင်ပင်ထားပြီးသားတိုင်ပင်ထားလားဆိုတာထက်နှစ်ယောက်လုံးကဟိုတမိတိပဲဖြစ်ချင်တဲ့ဆန္ဒတူရလေအာသူအဓိကသူပညာရေးစဉ်းစားတွေးချော်နိုင်စမ်းရှိတဲ့လူတယောက်ဖြစ်ရမယ်ဘူးသူရကြွယ်ဝလူတယောက်ဖြစ်ရမယ်အဲ့ဒီမှာသူကသူနဲ့တက်အပ်တဲ့ဒီပညာရေးကိုသူတင်ရမယ်အဲ့ပြီးတော့မှသူ့ရဲ့ဝါသနာနောက်ကိုလိုက်စီတင်ပါတယ်ဒီနေ့ကဖေးကြီးသုံးသွားတာရောဒီနေ့ဆိုလို့ရှိရင်10နှစ်ပြည့်ပါတယ်ဒီ10နှစ်ပြည့်အတွက်အဖေးကိုလမ်းဆောင်တတိယရတဲ့အနေနဲ့ရောအဖေးအတွက်ကောင်းမှုကုသိုလ်လေးဘုန်းကြီးမှာဘုန်းကြီးမှာဆုံးနေတင်ငန်းနေပြည်တော်လာကဲ့နေကုသိုလ်ကောင်းလေးလာလို့တာပါကိုယ်တိုင်အဖေကြောက်ဖြစ်လာတော့ရှိပါကိုယ်တိုင်အဖေကြောက်ဖြစ်လာတော့အဖေကိုအများကြီးတတိယပါကိုငယ်တော့တော်တော်ထိန်းခဲ့ရမှာပဲဒီမှာတူတူပါဝင်ခဲ့ရတော့ဝမ်းတာရပါတော့ပြီးတော့ဒီသူ့နေရာလေးဆိုရင်သူ့ပြည်တတိယနေတာပါအဲ့တော့ဖိုးအတွက်သူ့လေးပါအတူတူလုခွင့်ရတော့အားလုံးအတွက်ဒီသားစုတစ်စုတစ်စုရဲ့အတူတူခွင့်ဒါမှမဟုတ်အလက်ကောင်ကနေရောက်နေလို့မရှိဘူးလေဟုတ်ကဲ့ဟုတ်ဒီတော့ပို့ပြီးတော့တစုတစီရဖြစ်နေတော့ပို့ကောင်းမှာပေါ့နော်လက်ကောင်အောင်လေအောင်သူဟာတာလောက်တက်တယ်လေပြီးရင်လိုက်စတတ်တယ်အဲ့ဒါတူတယ်ချိန်ဆက်တယ်စတတ်တယ်ဟိုမနာပဲနဲ့လေလေအားကိုနားကြောင်းနေဆောင်းနေဆောင်းနေလို့ရှင်သွားကြည့်ရင်ဟုတ်လဲမဟုတ်အီးဟီတို့ပြည်ပြအောင်ကိုရီကိုနာဝါးတဲ့ဟောက်လဲဂီယူဆိုင်စီကျင်တယ်တပုံရိုက်တာဆိုဝါသနာပါတယ်သူကလေตัววิดีโอย้ายค่ายเนี่ยตู้พออ๋อเลยอธิก็อเมย์ပြောလို့ပါပဲยันใส่ตัดอ่ะบ่ดูเนี่ยโหเรียกว่าลูเนี่ยใส่เนี่ยဆိုလို့ရှိရင်ลูอ่ะရှိဖို့ရောက်ใส่ก็တွေးလိုက်ဆိုแล้วลูอ่ะอยู่ว่ะพี่เออยันเนี่ยฟิมิเนี่ยดูเลยหมูจิ้นเนี่ยงงเงยๆธีတော့ยันนี่တော့ปอมันเลยอูบ่อธิก็โกงเงินตรงอ่ะเนี่ยซ่อเนี่ยยันตูเลยတော့อเมย์อ่ะပြောတာပဲยันဖြောင်းตัดအောင်ซ่อတာ तू ตะนี่กုံซ่อတာထိုင်ကြည့်เนี่ยกูรองเป็นแม้เนี่ยตูမမောင်လာမသိဘူးဆိုတော့ထော်ဆုံးနိုင်တာပဲအဓိကကတော့ဟိုဘယ်လိုပြောမလဲလူယူလုံးကနဲ့ကွာတော့အဓိကကတော့ဖခင်တယောက်ရဲ့စိတ်ပေါ့ဖခင်တယောက်ရဲ့စိတ်ကွာတော့ပေါ့ပြီးတော့ခံယူချက်လေးကွာသွားတယ်ပြီးတော့ကျွန်တော်ရင်တော့ဆိုလို့ရှိရင်ကိုကိုအများကြီးတွေးမိတာကနေကိုသမီးရဲ့ရှေ့ရေးအတွက်ကိုပို့ရတွေးမိတာတခြားမှုရင်သူကတော့ဟိုပြောမလဲမီးဖြစ်သွားတဲ့ခါကျတော့ရဟန်းရောဒိုက်ရိုက်လီရောတူမလေးပဲသူတူတဲ့ခါကျတော့အများကြီးအဖေနဲ့လည်းကျွန်တော်အဖေဖြစ်တဲ့ကျွန်တော်နဲ့လည်းတူတယ်အဖိုးဖြစ်တဲ့လူနဲ့လည်းတူတာပေါ့သမီးလည်းစကားပြတ်တက်ပြီလားတတိလေးပြောတတ်တယ်တတိလေးပြောတတ်တယ်ပြောပြပြ1 2 3လို့ပြောပြလိုက်1 2 3လို့ပြောပြလိုက်ပညာရေးပြည့်စုံပါပြီနော်သူစိတ်ပေါင်းစားနေတာပေါ့နော်အမှုပညာဆိုလဲအမှုပညာစီးပွားရေးဆိုစီးပွားရေးအမေလိုမျိုးဆီအောင်ဆိုလဲဆီအောင်ပါနော်သူ့သဘောတိုင်းပါပဲအဓိကကတော့ပညာရေးလေးပြည့်စုံပါပြီနော်သူ့စိတ်သဘောတော့အကျဉ်းတိုင်းပေါ့တော်မယ်တော်မယ်ဟုတ်တယ်အများကြီးညရတာပေါ့နော်စိမ်းမရောက်ဆိုလေအချက်လည်းမတူဘူးဆိုတော့အရှိပိုင်းတော့ကလေးမရှိခင်တော့ခဏခဏရံဖြစ်တာပေါ့အဲ့ဒါလည်းခဏခဏတော့ဖြေဘူးပါပဲအခုကလေးရှိသွားတော့ကလေးနဲ့ဆိုတော့ကိုယ့်ဘာသာကိုကလေးကိစ္စနဲ့ရှုပ်နေတော့ကျွန်မဖြေအောင်ဘောကကလေးရောက်တယ်လားဟုတ်ထိန်းပြပါလေဘယ်လိုလဲဟိုအသေးရောတစ်ခုဖြစ်ပါမှာစိုးရင်တော့ဟိုစိုးရင်တဲ့ခါကျတော့အဓိကဂရုတဆိုင်လိုက်ကြည့်နေရတယ်ဒီမျက်စိထောက်ထောက်ကြည့်နေရတာဒီသူတစ်ခုဖြစ်မှာပေါ့တစ်ခုဖြစ်မှာစိုးလို့အသေးသေးကစားတခုဆိုလို့ချင်းလိုက်ရဘယ်သွားလိုက်လိုက်တော့တော့တစ်ချောက်လိုက်ဒုံးလို့ပြီးသွားကိုယ်လည်းဒုံးလို့လိုက်လိုက်ရသူတခုဖြစ်မှာဆိုလို့ချော်လဲတာလေးလေကမှာ၆ချောက်ခွေကြတာပဲတခုဖြစ်မှာဆိုတော့၆ချောက်ပူကယူဆိုင်ရတော့ပူပင်မှန်းပါလေလေမင်းကလည်းကအစိုးရကအဲ့လိုပဲတိုင်ပင်ထားပြီးသားတိုင်ပင်ထားလားဆိုတာထက်နှစ်ယောက်လုံးကဟိုတမိတိပဲဖြစ်ချင်တဲ့ဆန္ဒတူရလေအာသူအဓိကသူပညာရေးစဉ်းစားတွေးချော်နိုင်စမ်းရှိတဲ့လူတယောက်ဖြစ်ရမယ်ဘူးသူရကြွယ်ဝလူတယောက်ဖြစ်ရမယ်အဲ့ဒီမှာသူကသူနဲ့တက်အပ်တဲ့ဒီပညာရေးကိုသူတင်ရမယ်အဲ့ပြီးတော့မှသူ့ရဲ့ဝါသနာနောက်ကိုလိုက်စီတင်ပါတယ်။နားလေပေးရကိစ္စကကလေးနဲ့ကြိုက်ပါတော့ခံရမှာပဲ။ဒါနားလေပေးလိုက်ပြီးသွားတာ။ဒါနေတဲ့အလိုကလေးနဲ့ပြောနေကြမလို့လား။တာတလေ။အဲ့ရင်းကြီးတဲ့ကကြာရင်နောက်ပိုင်းကျတော့ဘလို့ပုံစံလေးပြောင်းပြီးတော့ပြောပြတာဖြစ်။ဘာလဲမသမီးမွေးထားရယ်။သမီးလေးရဲ့အဖြစ်ဖြစ်နေပြီနော်။အဲ့အဲ့ဒါဆိုလို့ရှိရင်ဘလို့မျိုးကိုစဉ်းစားကြည့်ရင်ပုံနေတဲ့။ကိုမွေးထားတဲ့သမီးလေး။အများကြီးမပြောရဘူးတမင်းရယ်ပြောလိုက်ရမယ်
ဒီလိုတာမျိုးတော့ရှိလားကိုယ်ယူတာမင်းသားတယောက်ဖြစ်နေအရှင်နဲ့ဟောပါညီမအဲ့လိုပတ်သက်ပြီးတော့လောကတုံ့ဝန်မတိုးတတ်ဘူးတိတ်ကြဆိုင်နေတော့နေရာလောကတိတ်တုံ့ဝန်တိုးတတ်ခုလူလက်ခွန်ခုလက်လူလက်ခွန်နဲ့ဥတော့အိမ်အောင်ကြာ9နှစ်ဆိုတော့ပြောရင်အိမ်အောင်တန်းတန်းမှာနေနုတော့နုသေးတာပေါ့အဲ့တော့လူပြိုစိတ်ပြိုစိတ်တွေတော့မကုန်သေးဘူးအဲ့ကိစ္စအိမ်နဲ့ပတ်သက်ပြီးတော့စကားပြပြတာများပါတယ်အဓိကတော့ဆွမ်းတော့ပြောသူကသူကတူရောသမီးဆိုတော့နေခုထက်ဆိုင်တော့နေအဲ့ဒါလေးရောရှိရပါအဲ့ဒါလေးကိုလည်းသူအိမ်အောင်ကြာပြီးတဲ့အခါမှာပြင်လာတွေ့ရတယ်လို့ပြင်သွားမှာပဲဘူးရောမယ်ဟိုတူရောသမီးရောကကိုတယောက်လည်းဆိုမယ်အခုကကြာကိုတယောက်လည်းမဟုတ်တော့ဘူးယောက်ျားနဲ့ကလေးနဲ့မိသားစုဖြစ်သွားပြီလေမိသားစုဆိုတဲ့အတွေ့မျိုးဒီကြောင်းလေးလာတွေ့ရတော့ဝမ်းသာပါတယ်တော့ရောတူနေရဆိုတော့ဟိုကသူ့အမေနဲ့ညီလေးတွေပဲကြည့်အမေမနဲ့ညီလေးတွေပဲကြည့်ညီကတော့တနေရာထဲမှာတူကြည့်လို့ရတာပေါ့ဟိုတောင်ပူကြည့်လားဆိုတော့အဖေတယောက်နေနဲ့ဂုံတိခါရရောအကုန်းကြအပိုင်းမှာရောအိမ်တော်ကြီးတယောက်ဂုံတိခါပဲမှာရောကိုကပူပြီးတော့အများကြီးထပ်ပူပြီးတော့ဟိုအားလည်းတိတ်နာလို့မရဘူးအပိုင်းကြီးလည်းရှိတယ်ပူပြီးတော့ခတ်မှန်နေရတဲ့အပိုင်းကြီးလည်းရှိတယ်တာဝန်ယူရပေါ့နော်တာဝန်ယူပြီးတော့ဖြည့်ရှင်းပေးတယ်အဲ့လိုမျိုးပေါ့ကိုကြီးအစီအပြေလာတယ်လို့ပြောလို့ရပါတော့။သမီးလေးကြောင့်ပဲအရာရာတောင်းလဲသွားတာပေါ့။ဟိုရာရောအဲ့ဒီတုံးတူတက်သမီးလေးပြေးလိုက်ရတဲ့အပိုင်းလေးတွေရှိတယ်။ဟုတ်ပါဘူး။ကိုလည်းကလေးအရင်လိုဆန်နေလို့တော့မရဘူးလေ။နှစ်ယောက်ထဲမှမဟုတ်တော့တာဆိုတော့လေ။ကလေးလေးလည်းသမီးလေးလည်းရှိလာပြီဆိုတော့ကိုကအမေများရောက်သွားပြီဆိုတော့ဟိုကလေးဆန်ပြီးတော့အရင်တော့အဲ့လိုတစုတ်ထိုးကိုလှုပ်ချင်တာလို့မရတော့ဘူး။သမီးလေးနဲ့ရှိလာပြီဆိုတော့နည်းနည်းစင်းစင်းဆန်းလေးနဲ့တွေးပြီးတော့လုပ်ပေးရမှာပေါ့နော်။ဒီဘက်ကမှာတော့ဘာလို့ဦးဆောင်ရလဲလို့ခက်ခဲရှိတာ။ဒီဘက်ကမှာတော့သူကတော့ဆရာဝန်ဆိုတော့သူကဒီစေးုံမှာဒီတီစင်းနေတယ်လို့ပြောလို့ရတယ်။ကျွန်တော်ကျတော့အပြင်စီးွားရေးဆိုတော့လေဟိုကုစီးွားရေးမှာကိုကကိုဦးစီးနိုင်ဦးစီးဦးဆောင်လုပ်ပြီးတော့ကျူးစားရှာတယ်ရေဦးတသားနဲ့ရေဦးအားရှာတယ်။ဟိုအခက်ခဲကတော့ဟိုကတ်စတမိုင်းတစ်ခါလေးဟိုစင်ပီယာလေးတွေအချို့လေးရှိတတ်တာပေါ့နော်စင်ပီယာဆိုတော့နားလည်မှုလိုတာလေးရောရှိတတ်တာပေါ့ဟိုမှာအင်ဂျင်ကျူးနေပါလေလုတ်ပြီးသွားလုတ်ပြီးပြော့အင်ဂျင်မကောင်းတာတခုအင်ဂျင်ကျူးနေလုတ်ထားလုတ်ထားဆိုပြန်လာလာလေမျိုးစုံပါဗျာအဲ့အခါကျတော့သူတို့နားလည်အောင်ရှင်းပြတာတွေရောကိုမလုတ်ထားတဲ့အပိုင်းကနေဖြစ်လာတဲ့အဲ့ဒါတွေကိုပြန်ကင်ပြီးအဲ့လိုမျိုးပေါ့ကာဆမိုင်းနဲ့လည်းစင်ပီယာအောင်ငင်းစူးစမ်းနေရတာပါပဲ